င်းတဲ့စကားတွေရဲ့နင်ပြီးရဲ့ကတိတွေရဲ့နင်ပြီးတဲ့ဒုက္ခတွေနဲ့ယူတာကရှုပ်ွားနေလေဘာမှမဖြစ်သလိုခံဆောင်ပေးလိုက်မယ်နင်နဲ့ပတ်သက်ခဲ့သမျှကရှော့ပေးခဲ့တယ်နင်ရဲ့စကားလုံးကပါမျောလင်းနေတယ်လေဘာမှမရှိရရနဲ့ဒီနင်မမြင်နိုင်ခဲ့တဲ့ငါရင်ဝင်ကိုငါနေရာကိုနင်ခဏလောက်ဝင်ကြည့်ပေးပေးတာငါနေရာမှာဆိုနှစ်ပါလုံးမှလည်းပြောခဏစုံနိုင်နေခဏယုံနိုင်နေနောက်ဆုံးတော့ငါကိုချလို့နေဝေးချွတ်ခွာနေငါနေရာကိုနင်ပြန်ကြည့်ပေးငါနေရာမှာနင်ခလိုလုံးရဲ့ဒီမလဲရွှပြရာခန့်နေမယ်အရောင်ထဲမြဲရင်ဝဲမြွှေတဲ့ဖက်တွေရဲ့အသက်မေခဲ့သူမှာနာနာလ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 ာပတ်သက်တော်မှာဒိဗေမရှိပဲငါမျက်ချောက်တဲ့တဲ့ငါငါသုံးဝင်ခဲ့ဘူးဆိုရင်ငါစီပလာနဲ့နောက်ထပ်လဲနေငါကိုပေးခဲ့မှုတဲ့ကလေးတွေမြင်ပါနဲ့ပေါက်ပြက်လဲလူကြားတဲ့မောက်ရဲ့လဲသလိုပေါင်းသိကြမှာငါပဲစောင့်ရှက်ခွဲခဲ့ဘူးဘသူနဲ့တွေ့နေဘသူဘသူလဲခဲ့နေပြောလို့ငါကတစ်ပတ်သက်ယူသူပဲတဲ့အေးနေချစ်ကိုတင်းချက်ငါလူမယူခဲ့ပဲလေအဲ့ဒါနေကိုစောင့်ရဲချစ်တယ်ဆိုတာတစ်ခုတစ်ခုလဲနေဟေးရင်းလူမိနာစင်ကြီးပါဟိုတော့မှရက်တွေလေလုံးကပါတဲ့ကြီးသာကြခဲ့တဲ့မျက်ရည်တွေစက်တယ်ဘုရားကျင့်သည်တာဖို့အတွက်အားရမရှိကိုရင်းစားစိတ်နဲ့လောက်တဲ့ငါနေရာကိုခဏဝင်ကြည့်ငါနေရာကိုလည်းခဏလောက်ဝင်ကြည့်ပေးပေးငါနေရာမှာဆိုနှစ်ပါလုံးမှလည်းပြောခဏစုံနိုင်နေခဏယုံနိုင်နေနောက်ဆုံးတော့ငါကိုချတော့နေရင်ဝေးချခွာနေငါနေရာကိုလည်းပြန်ကြည့်ပေးငါနေရာမှာလည်းလိုလိုရဲ့ဒီမလဲရှင်ပြရာခန့်နေမယ်အရောက်ထဲမြဲရင်ဝဲမရွှေတဲ့ခွက်တွေရဲ့အသက်မေခဲ့အဲ့ဒီတော့ကနေပဲဟုတ်လားခဏလောက်မေးချင်တယ်နေပေါ်မှာနေလာခံနဲ့ငါစီကနေဘာကြောက်ပြီးချင်လဲနေနဲ့ငါနဲ့မဆုံးမဲ့လွဲ့ပေးဆက်မှုဒါကုန်မဲ့ကဲဘလို့ပဲလိမ့်နေဘလို့ပဲညာညာငါကအမြဲတမ်းယုံနေနေအရာရာကောင်းဆုံးဖြစ်ချင်ခဲ့တဲ့ငါနေနဲ့ပတ်သက်ရင်နေရဲ့မကောင်းတဲ့သတင်းတွေကြားခဲ့ရင်တော့ငါမျက်ဖက်သက်ညင်ခဲလဲချစ်နေတာကိုခွင့်ကောင်းယူငါပေါ့ကိုတက်တက်နေလက်လက်ချင်းတွဲဖို့မလိုတာတဲ့ခါရက်ဆက်ရင်းနဲ့ဆက်ဖြတ်ရင်ငါအမြဲတမ်းရှောင်နေတာတော့ငါ့ကိုတကားနေညာနေသတင်းတွေမျိုးစုံမှငါအမြဲကိုကြားနေတာပဲမားရင်လည်းမားစေကွာငါတဲကိုရုပ်လို့ကစားနေတာအကယ်၍မြန်လမ်းကြုံခဲ့ရင်ဝင်းချီပေးပါငါနေရငါနေရငါနေရငါရဲ့နေရငါရဲ့နေရလာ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 ငါ you know me နေငါမသိနိုင်ဘူးငါ you know me ကြံရရင်းနဲ့ပြည်နေပြီငါနေရကိုနေခဏလောက်ဝင်ကြည့်ပေးပေးငါနေရမှာဆိုနှစ်ပါလုံးမှလည်းပြောခဏစုံနိုင်နေခဏယုံနိုင်နေနောက်ဆုံးတော့ငါကိုချတော့နေဝေးချခွာနေငါနေရာကိုနေတန်းကြည့်ပေးငါနေရာမှာနေလို့လုံးရဲ့ဒီမလဲရွှပြရာခန့်နေမယ်အရောက်ထဲမြဲရင်ဝဲမရွှေတဲ့ခွက်တွေရဲ့အသက်မေခဲ့ငါနေရာကိုနေခဏလောက်ဝင်ကြည့်ပေးပါငါနေရာမှာဆိုနှစ်ပါလုံးမှလည်းပြောခဏစုံနိုင်နေခဏယုံနိုင်နေနောက်ဆုံးတော့ငါကိုချတော့နေဝေးချခွာနေငါနေရာကိုနေပြန်ကြည့်ပေးငါနေရာမှာနေဘလို့လုံးရဲ့ဒီမလဲရှင်ပြရာခန့်နေမယ်အရောက်ထဲမြဲရေဝဲမရွှေတဲ့ခွက်တွေရဲ့အသက်မေခဲ့